Hi အားလုံးပဲမင်္ဂလာနံနက်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော် Channel ထဲကိုရောက်ရှိလာသူရောက်ရှိတိုင်းဆက်ဆက်ရရအစီအပြေကြပါစေလို့ကျွန်တော်စွတ်မကောင်တောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့မနက်မှာတော့เนาะမနက်7:00တင်ရမယ့် video ကိုကျွန်တော်မတင်နိုင်ခဲ့ပါဘူးเนาะအဲ့အတွက်လည်းအားလုံးကိုတောင်းပန်ပါတယ်အခုကျွန်တော်ဆရာလူမြင့်ကျော်နဲ့ဆရာရဲဘော်ရှမ်းလေးတို့ရဲ့ video ပေါ့เนาะကျွန်တော်တပေါင်းစည်းတဲ့တင်ပေးချင်ပါတယ်เนาะအဲ့တော့မကြည့်ခင်ပါဘူးเนาะကျွန်တော်တို့ဒီမြစ်ကြီးနားနဲ့မန်းလေးလမ်းပိုင်းဟိုပိတ်ထားတဲ့ဆိုသတင်းလေးရင်ကြည့်လာအောင်เนาะမြစ်ကြီးနားကားလမ်းကိုရက်အကန့်အသတ်မရှိပိတ်ထားတယ်လို့ယင်မောင်းတွေစီကသိရပါတယ်။တိုက်ပွဲတွေဖြစ်ပွားနေတာကြောင့်မန္တလေးမြစ်ကြီးနားလမ်းပိုင်းကနေသွာလာနေတဲ့ခီးသည်တင်ယင်၊ကုန်တင်ယင်တွေနဲ့မော်တော်ယင်အားလုံးကိုရက်အကန့်အသတ်မရှိပိတ်လိုက်တာလို့ဆိုပါတယ်။မန္တလေးမြစ်ကြီးနားကားလမ်းကမကြာခဏပိတ်ပြီးဒီတစ်ခါပိတ်တာလဲကားကြီးကားလေး၊ကုန်တင်ကားအကုန်ပိတ်လိုက်တာကြောင့်တချို့ကားတွေပိတ်မိနေကြောင်းမဲဆာဂိတ်၊တောက်တန်ကျေးရွာဂိတ်တွေကိုလည်းရက်အကန့်အသတ်မရှိပိတ်လိုက်တယ်လို့မန္တလေးမြစ်ကြီးနားမော်တော်ယင်မောင်းတူကပြောပါတယ်မန္တလေးမြစ်ကြီးနားကားလမ်းကခက်မှန်ရခက်ပြီးတစ်ခါတလေလမ်းပိတ်တာ10ရက်လောက်ကြာတတ်တဲ့အပြင်တိုက်ပွဲအေးရင်တော့ကားတွေကိုနည်းနည်းစီလွှတ်ပေးတာတွေရှိသလိုတိုက်ပွဲမရှိလဲပိတ်တတ်တယ်လို့ယင်မောင်းတွေစီကတီးရပါတယ်ရှင်ကဲဒါကတော့မန္တလေးမြစ်ကြီးနားလမ်းပိုင်းပိတ်ထားတယ်ဆိုတဲ့သတင်းလေးဖြစ်ပါတယ်เนาะအဲ့တော့ဒီခီးသွားမဲ့သူတွေဒီစီးပွားရေးကတော်တော်ဘာပဲဖြစ်ပါတော့เนาะဒီလမ်းပိုင်းကိုအသုံးပြုနေတဲ့လူတွေပေါ့เนาะသတိထားဖို့ကျွန်တော်ကတင်ဆက်ပေးတာဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့เนาะအားလုံးဒီအမေရိကန်လေးသတင်းပေါ့အမေရိကန်သတင်းပေါ့เนาะဒီအမေရိကန်မှာဒေါ်နယ်ထရန့်ဒီမိကုံပြောတဲ့အချိန်မှာတနက်ပြစ်ခံရတဲ့ဗီဒီယိုလေးပေါ့เนาะအတော်လေးကျွန်တော်ပြပေးချင်ပါတယ်เนาะAnd you know that's a little bit old that you are a couple of months old and two chapters in there. You really see something that said take a look at what happened. တနက်တန်လေးကြာပြီတော့အမေရိကန်မှာရှရှာဘာတဘဖြစ်တာပေါ့နော်ခုနောက်ပိုင်းမှာကဲဒါကတော့အတူလေးပြပြီးတာဖြစ်ပါရဲ့နော်အဲ့တော့ Donald Trump ကတော့တန်ရရသွားတယ်ဒါသူ့ကိုဒီတည်ပြီးမှာပေါ့နော်ကားထဲမှာထည့်သွားဆိုတော့တွေ့ရပါတော့ဘယ်လိုမျိုးထပ်ဖြစ်မလဲဆိုတော့ကျွန်တော်တို့သတင်းတွေတက်လာရင်တော့သိရမှာပေါ့နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်ပေါ့နော်ဒီရဲဘော်ရှမ်းလင်းနဲ့ဆရာလေးမြတ်ကျော်ပြောတဲ့ video file လေးတော့ကြည့်လာအောင်နော်ဒီကနေ့မျက်မြင်တွေ့နေရတော့ကျွန်တော်ရေးပြီးပါဟုတ်ပြီငပလီကန်းကြီးကိုလုံးစုံထိန်းချက်ထုံချုံသွားလိုက်ပြီဟုတ်ပြီအလုံးစုံထိန်းချုံထိုက်လိုက်ပြီဆိုဒါကပြည်သူပိုင်ဖြစ်သွားပြီဟုတ်ပြီပြည်သူပိုင်ဖြစ်သွားတဲ့ပစ္စည်းတွေကိုခင်ဗျားတို့ဘယ်လိုပြန်တောင်းကြမလဲဒါကပြည်ငပလီမှာဟိုတယ်65လုံးနော်ကျွန်တော်တို့ရဲ့ပြည်သူတွေပိုင်တဲ့မြေအေကမြောက်များစွာကိုခေါင်းစဉ်မျိုးစုံနဲ့လုံစာနေတဲ့အဖွဲ့တွေအမြောက်များရှိသေးတယ်ဒါတွေကိုကျွန်တော်တို့တိတိကျကျဖော်ထုတ်သွားမှာဒါကပြည်သူတွေရဲ့အတန်ပြည်သူတွေရဲ့မြေဗျခင်ဗျားတို့ပတ်လက်မြေတွေခင်ဗျားတို့စီမံကိန်းရဲ့မြေတွေခင်ဗျားတို့မြေဂရန်တွေကိုပူးပေါင်းပြီးတော့ပြည်သူပိုင်မြေကိုခင်ဗျားတို့မြေလို့ခင်ဗျားတို့ပုံစံမျိုးစုံနဲ့ခင်ဗျားတို့ရယူခင်ဗျားတို့အဲ့ဒီနေရာမှာလုပ်ငန်းတွေလုပ်ဖို့အတွက်စ조사အဲ့ဒီနေရာမှာလောင်းဝစာလုပ်ငန်းတွေလုပ်ဖို့အတွက်ခင်ဗျားတို့ရဲ့အကြံစီတွေကျွန်တော်တို့အားလုံးသိရှိပြီးသွားပြီကျွန်တော်တို့ပြည်သူကိုခင်ဗျားတို့လိန်လို့မရဘူးဒီအရေးတွေဒီခင်းတွေဖြစ်ခင်းတွေကျွန်တော်တို့ပြည်သူကတဲကြတဲ့ကမဲတပြားနဲ့ဒီနိုင်ငံရဲ့ရွှေခက်ကိုတိဆောက်ခဲ့ခင်ဗျားတို့တိတိကျကျနားတောက်ဒီနိုင်ငံကစုပ်ပြတ်သက်မွဲတေနေတဲ့နိုင်ငံဟုတ်ဘူးဗျာခင်ဗျားတို့သားတွေခင်ဗျားတို့မိသားစုချမ်းသာဖို့အတွက်ကျွန်တော်တို့ရဲ့ပြည်သူတွေကိုချနှင်းပြီးတော့ခင်ဗျားတို့သားသမီးကြတော့နိုင်ငံတကာမှာကြောင်းတဲ့ခင်ဗျားတို့သားသမီးကြတော့နောက်ဆုံးဘော်ကားရစီခင်ဗျားတို့သားသမီးကြတော့ငွေကိုရေလိုတုံးပြီးတော့ဟော့တွေဟော့တွေဟော့တွေတော့ကျဲပြတဲ့သူတွေကျွန်တော်ပြည်သူကမမေ့ဘူးကျွန်တော်တို့ပြည်သူကပညာမတတ်တာမဟုတ်ဘူးကျွန်တော်တို့ပြည်သူကအသိဖောင်းပါနေတာမဟုတ်ဘူးကျွန်တော်တို့ပြည်သူကခင်ဗျားတို့အကြောင်းကိုမသိတာမဟုတ်ဘူးဟုတ်တယ်ခင်ဗျားတို့ဘယ်လိုမှပြီးမလို့ဘူးဆိုတဲ့အကြောင်းကိုဒီကနေ့ကျွန်တော်ရဲ့မိဘပြည်သူတွေရဲဘော်ရဲဘက်တွေအားလုံးသိရှိပြီးဖြစ်ပါတယ်ဒါကပြည်သူရဲ့ခွန်အားပြည်သူရဲ့အားကိုဘယ်ငွားမှမခံနိုင်ဘူးဘယ်ခွေးမှလည်းမခံနိုင်ဘူးဆိုတာကိုကျွန်တော်ရေဝန်ဖြစ်ဖြစ်သာသာထုတ်ဖို့ပြောဆိုနေချင်းဖြစ်ပါတယ်ဗျဟုတ်ကဲ့နောက်တဲ့တစ်ခုကိုကြည့်အောင်အဲ့နောက်တစ်ခုကကျွန်တော်ပေါ့နော်ဒါကျွန်တော်ရဲ့ရဲဘော်ရဲဘက်ညီကိုတွေကိုသတိပေးတင်တာလဲပါတယ်ပြီးတော့ဒီအောင်ဘွဲနဲ့ပတ်သက်ပြီးကျွန်တော်ကိုနိုင်လဲဝမ်းသာဂုဏ်ပြပါတယ်အဲ့ဒါကတော့မန္တလေးတိုင်းစင်ကူးမြို့နယ်ရွေကုံကျေးရွာတိုက်ပွဲအဲ့ဒီတိုက်ပွဲကိုကျွန်တော်ရဲ့ Telegram မှာလဲအစအဆုံးကျွန်တော်အသေးစိတ်တင်ပြထားပါတယ်ကျွန်တော်ရေးမိပါတယ်ဒီတော့ပေါ့နော်ရွေကုံကျေးရွာဒါ Yescan တိုင်းတိုက်ပွဲရွေကုံတွေးရပတ်ဝန်းကျင်မှာရှိတယ်ပေါ့နော်အချမ်းဖက်စစ် Scan တွေကိုအမှုတ်ကျိတ်နေတဲ့တိုက်ပွဲတွေကိုကျွန်တော်ရေးမိပါတယ်ကဲဝန်တာဆရာမြင်တွေ့ရမှာဖြစ်တယ်အဲ့ဒီမှာကျွန်တော်တို့အရန်ကိုတိစားကြအကြောင်းရှိတယ်ဒီຫນွယ်ကုံကျေးရွာတိုက်ပွဲမှာ
ကျွန်တော်တို့မန်လွေ PDF ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ကြီးကိုတွေ့ဒါပေါ်တော့အကြမ်းဖက်ဖက်စစ်ခွေးတွေကိုအရှင်ဖမ်းမိထားတယ်အရှင်ဖမ်းမိထားတဲ့သူတွေကိုလည်းပဲအတွင်းထဲမှာရှိတဲ့သူတွေကိုလက်နက်ချဖို့အတွက်ဖြောင်းပြဖြောင်းပြတဲ့နေရာမှာလည်းပဲမင်းတို့ကဘာမှမလုပ်ပါဘူးမင်းတို့ကိုလက်ဖျားနဲ့တော့မထူပါဘူးမင်းတို့ကိုငါတို့ကြိုးစုံနေပါတယ်ကြီးကိုတို့ဆိုတဲ့အတန်တွေကိုလည်းပြက်ပြက်တတကြားရမှာဖြစ်တယ်အော်ဒရိုင်းပေါ်တက်ပြီးတော့ပြောဖို့ကိုတော့မှအကြမ်းဖက်ဖက်စစ်ခွေးကိုပခုံးပေါ်မှာတန်းပြီးတော့ဆရာကြီးကျွန်တော်ပခုံးပေါ်မှာတက်ပြီးတော့ပြောလို့ပြောတဲ့ကျွန်တော်တို့2024ရဲ့လူငယ်တွေရဲ့မြင့်မြတ်တဲ့စိတ်ကဲတာကလက်ကင်ဒေတာကိုကဲရေမှုချုပ်ဟောင်းဘူချုပ်ဇော်မင်းတည်တန်းတာကအချက်မဲ့ဖက်စစ်ခွေးတွေကလုတ်သွားတယ်လုံတော့ဆိုတော့ကျွန်တော်တို့ MNDA တိုက်ခိုက်သိမ်းပတ်တဲ့အချိန်မှာလော့ကင်ကဒါကစဘူလော့ကင်ကဒါပေါ်တော့ဘူချုပ်ဇော်မင်းသူလမ်းဖြူလက်နဲ့ချခဲ့တယ်အဲ့ဒီလက်နဲ့ချတဲ့အချိန်မှလည်းပဲသူ့နောက်မှာရှိတဲ့ရဲဘော်တွေရဲ့မျက်နှာကြောင့်မိသားစုတွေရဲ့မျက်နှာကိုထောက်ထားပြီးတော့လက်နဲ့ချခဲ့တဲ့သူအဲ့ဒီသူကိုကျွန်တော်တို့ဒါပေါ်တော့မာမိတ်အိယာကိုတပ်ဖွဲ့ဝင်နေပြည်သူ့ကော်မတီတပ်ဖွဲ့ဝင်နေရတစက်ကလေးမှတော့မှနှိမ့်မဲ့နှိမ့်ဆက်ခြင်းမရှိဘဲနဲ့အရှင်လက်လက်ပြန်ပို့ခဲ့တာအကြမ်းမဲ့ဖက်စစ်ခွေးလက်ထဲကိုရောက်သွားတော့တည်တယ်နဲ့ဗျနှိုင်းရှင်မှကျွန်တော်ရဲ့မိပါတယ်အခုကျွန်တော်ရဲ့ဗီဒီယိုကိုခိုးကြောင့်ခိုးကချိနေတဲ့ခွေးလောက်တော့အော်ခွေးလောက်တောင်တန်မိုးမရှိတဲ့အောက်တန်းစားတွေခင်ဗျားတို့မြင်အောင်ကြည့်။ဒါကကျွန်တော်တို့အီးရအောင်တပ်ဖွဲ့ဝင်နေတယ်ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်နေရခင်ဗျားတို့စစ်ခွေးအကောင်ကိုဖမ်းပြီးတော့ကျွန်တော်တို့အရှင်တိုင်းကောင်းတိုင်းပြန်လှုပ်လိုက်တာ။ဒါပေမဲ့အဲ့ဒီစစ်ခွေးကိုသူတို့ကတည်တယ်ပြလိုက်တယ်။အဲ့ဒါပြည်သူပြေးတယ်မြစ်တာဇူးတာ။ဒီကနေ့ကညီကုန်းချုပ်ဒီနှစ်ခုကိုကျွန်တော်ပြောချင်ပါတယ်။အဲ့ဒါကဘာလဲဆိုတော့အချမ်းဘက်ဖက်စစ်တက်စစ်ရှုံးကောင်စီစစ်ယူကောင်စီကကျွန်တော်တို့ရဲ့ CDM နေရဲ့အရှိမလူထောက်ခရနေတဲ့ထုတ်ပြန်ကြေညာချက်ဟုတ်ပြီအားလုံးသိပြီသားနော်ဟာဒီအချိန်မှာပြာရခက်ပြီးတော့ဘာမှကိုလုံနိုင်တဲ့အနေထားမရှိတော့တဲ့အချိန်မှာတော့ CDM တွေကိုတာဝန်မူလတာဝန်ပြန်လည်ထမ်းဆောင်ဖို့တဲ့ဖိတ်ခေါ်နေတဲ့ကြေညာချက်ကျွန်တော်တို့ CDM ဆိုတာကပြည်သူနဲ့ရည်တည်ထားလားဗျာခဲအဲ့ဒီသတင်းကိုလည်းဟိုဟာဒီ blacklist ကနေပြည့်ပြည့်ပြည့်မယ်ဆိုလို့သူတို့ခေါ်ထားပါတော့ဒါပေမဲ့လည်းတစ်ဖက်မှာလည်းစိတ်မချရဘူးเนาะအဲ့တော့ဒါပေမဲ့ဘာပဲပြောရအောင်เนาะသူတို့ဒါပေမဲ့ပြန်ခေါ်ပြီးဆိုကြတဲ့ကသူတို့ဘက်ကတော်တော်လေးကိုအခြေအနေမှန်အောင်ဥစားတည်တာเนาะပြည်သူနဲ့ယက်တီထားတဲ့လူပေါင်းဖွဲ့စည်းကလူပီတာတော့လူအစ်စ်တည်းဗျခင်ဗျားတို့ကျွန်တော်တို့ CDM တွေရဲ့ခြေပွားကိုခင်ဗျားတို့ဒူးထောက်ပြီးတော့လာတောင်းပန်ပြီးတော့နှမ်းရင်တောင်မှကျွန်တော်တို့ CDM တွေကခွင့်လွတ်မယ်ခွင့်ပြုမယ်ထင်လို့လားနေပေါင်း90ကြောကြပြည်သူကိုလိန်ညာခဲ့တဲ့သူတွေရဲ့ပြောတဲ့စကားကိုကျွန်တော်တို့စီရီယန်တွေကလက်ခံမယ်လို့ထင်လို့လားကျွန်တော်တို့ပြည်သူတွေကတော့ဒါကိုလက်ခံမယ်လို့ယုံကြည်လို့လားဟုတ်ပြီအကြံပတ်ဖက်စစ်စီယူကောင်စီစစ်ချုံးကောင်စီကဘာမှစောဝါရုပ်မာတဲ့လုံချက်တွေကိုလူသိရှင်သိတကဘာလုံးသိအောင်လုပ်ခဲ့တဲ့သူတွေများတို့ကိုဒူးမှဒါကိုခွင့်လွတ်မှလည်းမဟုတ်သလိုခင်ဗျားတို့ကိုဒူးမှမင်းတို့ပြီးတော့မှလည်းပေါ့ခင်ဗျားတို့လှုပ်ချင်တာလှုပ်ခင်ဗျားတို့ထုတ်ပြန်ချင်တာထုတ်ပြန်ကျွန်တော်ကတော့ကျွန်တော်တို့ရဲ့ပြည်သူလိုချင်နေတဲ့ Federal Democracy ကိုလမ်းကိုကျွန်တော်တို့ရှောင်လန်းသွားမှာဖြစ်တယ်ပြီးတော့ပြည်သူတွေနဲ့အတူတူကျွန်တော်တို့ဒီနိုင်ငံကြီးကိုပျော်ရွှင်စွာတည်ဆောက်ကြမယ်နောက်အချိန်မှာကျွန်တော်တို့ရဲ့အနာဂတ်တွေကိုစစ်အာဏာဆိုတဲ့အတန်မျိုးလုံးဝမကြားရအောင်လက်နက်ကင်ထားတဲ့သူကိုကြောက်နေရတဲ့အကြောက်တရားမျိုးမရှိအောင်ကျွန်တော်တို့ကဖန်တီးသွားမှာဖြစ်တဲ့အကြောင်းကိုပြောကြရင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်။ဟေ့ဒါတော့ရဲဘော်ရှန်လင်းရဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ရမ်းပဲကောင်းပါတယ်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဆရာလေးမျိုးကျွန်တော်ပြောတဲ့ဗီဒီယိုလေးချက်လောက်ကြည့်လာနော်။မန္တလေးပီအက်ကဒီကနေ့ထုတ်ပြန်လိုက်တဲ့ပင်လေကြီးတပ်စခန်းကိုတိုက်ပိုက်တိုက်ခတ်တဲ့ဗီဒီယိုအချို့ကြည့်ပြီးသားဖြစ်နေတယ်။မကြည့်ရသေးဘူးဆိုရင်ဟိုဘက် Alagay Review Channel မှာကျွန်တော်လည်းအတူကြည့်မှာဖြစ်တယ်။ဒီဗီဒီယိုမှာဆိုရင်ပြည်သူစစ်တွေပြူစောတိဆိုတဲ့ကောင်တွေဘူမတိကိုမတိနဲ့ဖက်စစ်တပ်ကဝင်ရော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 င်လောက်တာအများပြဖန်ရှိရရှိ MBY PDF ပေါ့ကျွန်တော်တို့ပြည်သူကာကွယ်တပ်မတော်သားတွေဟာရှင်းဝင်းတဲ့အမည်စစ်တီတော်ရှင်းဝင်းတဲ့အမည်တိုက်ပွဲဆင်နွှဲနေတာဖြစ်တယ်ဗျဥပဒေများနဲ့အမည်ဖန်စီထိမ့်သိမ်းထားတဲ့ video file တွေတပ်ပေါ်အားလုံးတွေ့နေတာဖြစ်ပါအဲ့တော့ဒီနေ့ဆိုရင် MBY PDF ကပင်လယ်ကြီးတက်စကန်ကိုတိမ့်ပတ်ရရှိသွားပြီးရွှေ့ပြီးတက်စကန်ကိုလည်းစင်ကူမရီယာတကြောနီးပါးကိုတိမ့်ပတ်ရရှိနေပြီဆိုတဲ့အခြေအနေကိုတွေ့ရပြီး
လေပါတိုင်းစစ်ဌာနချုပ်ရုံးဆိုင်မန္တလေးနယ်ရင်းကိုရောက်ဖို့လက်ခံအလို့ရှိပါတယ်မန္တလေးမှာတော့မြို့ပပတ်လေးမှာဝင်ပေါက်ဖောက်ပေါက်ဖက်စစ်တာခံစစ်ပြင်ဆင်တဲ့အနေအထားကိုရောက်လာနေပြီလို့ကျွန်တော်ခဏခဏပြောပါတယ်ကျွန်တော်ဟိုးလူတွေတော့တပတ်ကျော်လောက်ကပြောခဲ့တဲ့ဗီဒီယိုမှာမန္တလေးကစုံမှတ်ဖြစ်ပါလိမ့်မယ်လို့ကျွန်တော်ပြောထားခုပါတယ်နော်အဲ့တော့သတိတမန်ညံမီကတော့ခဲ့လို့မပေါ်စားကြနဲ့လို့ကျွန်တော်ဒီနေရာကနေမှာကြားလို့ပါတယ်ခင်ဗျဒါကအတင်းကြီးအဲ့တော့ဒီအခြေအနေတွေအားလုံးကိုကျွန်တော်တို့ချုပ်ငုံတောင်းတပြီးတခါလာတော်လိုင်းရင်းနေစီးပွားရေးအဆက်ဆက်လေးကိုကျွန်တော်အချက်တော့တင်ပြချင်ပါလက်ရှိအခြေအနေစီးရေးတော်လိုင်းရေးထိုးစစ်တိုက်ပွဲအခြေအနေတွေကတော့ကျွန်တော်တို့လက်ရှိဒီမြို့ပေါင်း90အီအောင်နဲ့တော်လိုင်းတပ်ဖွဲ့တွေတိမ့်ပိုက်ထိန်းချုပ်ထားနိုင်တာကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီတိမ့်ပိုက်ထိန်းချုပ်ထားနိုင်တဲ့မြို့ပေါင်းကိုကျွန်တော်နောက်မှထည့်ပေးမှာဖြစ်ပါမြို့ပေါင်း90တိမ့်ပိုက်ထိန်းချုပ်အပြီးမှာဒီဘယ်ပြည်နယ်တွေဘယ်မြို့တွေဘလို့လဲဆိုကျွန်တော်တို့စစ်စစ်ကြည့်တဲ့အခါရှမ်းမြောက်တခွေလုံးညီပါရှမ်းပြည်ရဲ့မြို့တော်လာကျိုးထိတိုင်းနိုင်နေတဲ့အခြေအနေဖြစ်ပါတယ်။ရခိုင်ပြည်နယ်ကရခိုင်တပြည်နယ်လုံးပြီးပါလက်ရှိတန်တွဲမောင်းတော့ကိုထိုးစစ်ဆင်ပြီးစစ်တွေကွာတလောက်ပဲကျန်တော့တဲ့အခြေအနေမျိုးဖြစ်ပါတယ်။တခတ်တပြည်နယ်လုံးပြီးပါတော့ရှမ်းပြည်ရဲ့မြို့တော်လာကျိုးအရှိမြောက်ပိုင်းတိုင်းစစ်ထားတာကြောင့်ရုံးဆိုင်ရာလာကျိုးထိထိချုပ်ထားနိုင်တဲ့အခြေအနေထိုးစစ်ဆင်နေတဲ့အခြေအနေအဖမမရယာစင်ကူတော်တော်များနော်ပင်လေကြီးပတိန်ကြီးနားကိုကတ်ပြီးတော့အော်ဘာမှမလိုတော့တဲ့ခီးပါအလဲပိုင်းတိုင်းစစ်ထာထားကျဆိုရဲမန္တလေးမြန်မာနိုင်ငံရဲ့တစ်ချိန်ကနိုင်ဆိုင်ရာမြို့တော်ကြီးစီလို့စစ်များဖို့တည်နေပါကရီနီမာလေးလိုက်ကောဆိုရဲမြို့တော်ကလွင့်ကျန်တဲ့ဒေသအားလုံးပြီးပါထိတ်ချုပ်ထားနိုင်ချင်းပါဆိုရင်လည်းတပြည်နယ်လုံးပြီးပါရရှိထားပါအခုဆိုရင် KIA ဆိုတဲ့အချင်းတက်တော့ဟာတပိတ်ချင်းတိပြည်ပြပူအောင်တက်တွေ ਨੇ ရောက်ရှိလာပြီဆိုတော့သတင်းကအလုံးသိမှာတပိတ်ချင်းကနေပိတ်မလားဗရိယာကနေပိတ်မလားပတိန်ကြီးကနေထိုးဆင်းလာမလားနောက်ချိုချက်ပွင့်ကနေပြီးတော့ပြည်ဦးလေးကိုဝင်ပြီးမန္တလေးကိုထိုးဆင်းလာမလားဆိုတော့ဆက်စင်မဟာပြူဟာပုံစံကိုတော့ကျွန်တော်တို့ညီနေရပါတယ်။တို့ပြင်တုံညာစစ်ဆိုတဲ့သဘောကမြစ်လိုပဲ။မှတ်စရာခက်ပါတယ်။မန္တလေးမဝင်မဲပြန်ဝင်သွားမလဲလေပြောရခက်ပြီ။ဒါပေမဲ့လက်ရှိအချိန်ထိတော့စစ်တိုင်းဌာနချုပ်နှစ်ခုနဲ့စစ်တိုင်းဌာနချုပ်နှစ်ခုနဲ့စစ်တပ်ရဲ့အသေးနှလုံးမျိုးတော့ပြည်ဦးလွင်ကိုခွာချက်မိသွားပါပြီ။ကျွန်တော်အမြဲပြောစစ်ကတဘောတိချောင်းမြောက်ကြည့်နောက်တစ်ခုကရခိုင်ပြည်နယ်မှာဆိုရင်လဲငပလီကန်းကြီးကြီးကိုရရှိသွားပြီအာကတ်တောအီအတွက်တော်လိုင်းလေးရမုံငွေဘီလီယံပေါင်းများစွာကိုဖက်စစ်တက်ကလက်လို့ပေးလူလိုက်ရပါတယ်ဟိုတယ်စိတ်ကဟိုတယ်ကြီးအများကြီးတွေဗျာခရိုနီတွေပိုက်တာငိုစမ်းအဲ့ဒါပြင်ထူးခြားတဲ့တွင်လေးတစ်ခုညက်ပြောဗျာနောက်ချုံမှာစစ်တရင်တရင်ပြည်ရေကိုဒီအနယ်လေးတက်တော့ကဖက်စီထိမ့်သိမ့်နဲ့9000ကြားတွေပေါ့ကထိမ့်သိမ့်နဲ့ဆိုတဲ့တရင်တွေထွက်ပေါ်လာပြီးမှဟွန်းဟိုဘက်ရက်ကွက်ကကြော်ဆုံးတကောင်တော့ညက်ပြီးတော့အပြန်လန်ပြည်သူလူထုအချင်းချင်းအပြန်လန်ရံပြူရေးဆိုတဲ့အမုန်းစကားတွေဖြန့်ချီလာတယ်တွေ့ရဟုတ်တယ်ကြွမနိုင်တော့ကြည်မီးနဲ့ရှုဆိုတကယ်တော့ဖက်စစ်တာပြည်သူအချင်းချင်းရန်တိုက်သွေးခွဲမှုအတွက်အရောက်ကြီးခွဲတယ်ငါတို့ကအစိမ့်กว่าအနီးกว่าခွဲတယ်နောက်တစ်ခုကပိတ်တဲ့ကျော်တော့နောက်ခံရှိတဲ့အမှုပညာရှင်တွေကိုတိမ့်သွင်းပြီးတော့အဲ့ဒီအမှုပညာရှင်တွေကိုသူ့ဘက်ပါတယောင်ယောင်တော်လည်းဤဘက်ပါတယောင်ယောင်ဟိုဘက်ပါတယောင်ဒီဘက်တယောင်နှစ်ဖက်နှစ်တော်လည်းအမှုပညာရှင်နှစ်ချမ်းခွဲလိုက်ပြီးတော့အားပိတ်တဲ့ပိတ်တဲ့နှစ်ချမ်းခွဲပြီးသူအချင်းချင်းအမုန်းกว่าထင်မြင်လဲနားလည်ပုံတွေတွေးစီးညီညွတ်မှုမရအောင်တွေးခွဲတဲ့နည်းလမ်းတစ်ခုလည်းအသုံးပြုလာဟုတ်တယ်အနုပညာရှင်တွေကိုချစ်လို့လို့မဟုတ်ဘူးအနုပညာရှင်ဆိုတဲ့လူတွေကိုအတော့ချပြီးတော့
တို့လည်းမပိသက်ချင်းချင်းကွဲအောင်လုပ်ပြီးသူကိုရန်တိုက်ပေးအင်ဂျက်ရှင်အိုးမဲ့လုပ်နေကြပုံစံနော်ပြီးတော့ကတ်ခိုင်းတိုက်ခိုင်းပြီးတော့ပြည်သူလူထုကြားထဲမှာညီညွတ်မှုမရှိအောင်ဆောင်ရွက်နေတဲ့အချက်အချက်စစ်တပ်ရဲ့ဝါဒမှိုင်းဆိုတာကိုမမေ့ကြဘူးအဲ့တော့ဒီနေရာမှာကျွန်တော်တို့ကဂိမ်းတိုက်တယ်ကိုရဲသူဒီလိုလုပ်လဲမတက်နိုင်ကြိုက်ရမှာကြိုက်ကွာဒါမဲ့တော်ရည်တော့ဘူးရကျွန်တော်တို့ကတော့ဆုံးပြန်နန္ဒာကြီးကမိုက်မိုက်တယ်ကြိုက်တယ်သူရဲ့လုဆောင်ချက်တွေနော်ကြိုက်ပါဒါပေမဲ့တော်လိုက်တော့တို့ဘူးလို့ရှင်းပါနော်ဒီလိုအခြေအနေကိုတော့ကျွန်တော်တို့မြင်နေရပါကြော်ဖြတ်ရဖြစ်ပါအဲ့တော့ခုနကစကားလေးပြန်ကောင်းတယ်အလဲပိုင်းတိုင်းဆိုရင်စစ်ဌာနချုပ်ရဲ့လာရှိုးစစ်ဌာနချုပ်ရဲ့ပြည်ဦးဝင်ဆိုရဲ့ကျွန်တော်စစ်တိုက်အသေးစလုံးမျိုးတစ်ခုရဲ့ကိုခွာချက်မိသွားတဲ့စစ်ပြည်ကအောက်မှာဖက်စစ်တပ်အလူးလဲဖြစ်ပြီးတော့နိုင်ငံရေးထွက်ပေါက်နေတဲ့တရုတ်ပြည်ကိုပါတီ၄ပါတီလွတ်ပြီးတော့ထပ်ဆွေးနွေးပါဦးသိစိတ်စိုးဝင်သွားပြီးမှ၄ပါတီထပ်သွားပါနိုင်ငံရေးထွက်ပေါက်ရှာမလားလို့ရှာမယ်လို့ယူဆလို့ရပါအဲ့၄ပါတီထဲမှာအင်မတန်စွမ်းနေရကောင်းတာကစစ်တပ်ရဲ့မျိုးဆက်တယောက်ခေါင်းဆောင်ပြောဖြစ်ခဲ့တဲ့ကိုကိုကြီးဒီလူပါတီပါသွားတာအင်မတန်ကျွန်တော်စိတ်ပျက်စရာကောင်းတာစစ်တပ်ရဲ့ရေးတော်ဘုံကြီးမှာပြည်လူတွေအောင်ပါဝင်ခဲ့တဲ့အရေးတော်ပုံကြီးမှာခေါင်းဆောင်တယောက်ဖြစ်ခဲ့တဲ့ဥက္ကူကူကြီးကျွန်တော်တို့ကိုကြောခိုင်းထွက်သွားခဲ့ပါတာဘုတ်ငါဘုတ်ထုတ်တယ်ဖန်တာဘုတ်ငါဘုတ်စော်ရနေမှာဖြစ်ပါတယ်ကဲရှင်းရနော်စက်တော်ကစက်တော်ပါသားမနေပဲငေယူပြီးနဲ့သွားပေါက်နေတော့ကျွန်တော်တို့တဲ့အတွေ့အကြုံကြီးပါတယ်ကျွန်တော်တို့တဲ့တမိုင်းကြီးပါတယ်ဒါပေမဲ့ကျက်တော်ကကျက်တော်ပါတာမေးပဲမြေဦးနဲ့သွားပေါ့ရင်တော့ရောအထောက်ခံရမယ်လို့ဥပ္ပူကိုကြီးကိုကြည့်ကြည့်တော့ညားကနေတော့ကြာလို့ပါတယ်เนาะဟုတ်ကဲ့ဒါကတော့เนาะအဆရာလေးမကျော်ရဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะဟုတ်ကဲ့ဒီမနေ့မှာတင်ဆက်ပေးခဲ့ရတော့ဒီရဘော်ရှမ်းလေးနဲ့ဒီဆရာလေးမကျော်ရဲ့ဗီဒီယိုပေါင်းပြီးမှကျွန်တော်တင်ဆက်ပေးခဲ့ရဖြစ်ပါတယ်เนาะဟုတ်ကဲ့အဆအဆုံးကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြာမှကျွန်တော်နောက်ထပ်ဗီဒီယိုတုံးနဲ့ပြန်တွေ့ကြမှာเนาะ